အားလုံးမင်္ဂလာပါကျွန်တော်ရင်းဆန်းလေးမှာကျွန်တော်ဆရာမြတ်တန်းတင်ရဲ့ဓာတ်တောင်ကိုကြော်ရေးမေးပွန်းလေးကိုဖြတ်မေးဆိုတဲ့စာအုပ်လေးဖတ်ပြတာဒီကနေ့အပိုင်း17ပါအခန်း22ပင်လယ်တွင်တစ်နှစ်လျင်10လလောက်ကမုန်တိုင်းထန်သည်မိုးဥကြတွင်အနောက်တောင်မှလာသောမုန်တိုင်းများပါလာတတ်သည်မုတ်တုံဆုတ်ခွာသွားခြင်းတွင်အရှိလေပြန်လာတတ်သည်အရှိလေနှင့်အတူမုန်တိုင်းများလည်းပါလာတတ်သည်တို့ရတွင်အရှိလေနှင့်ပါသည့်မုန်တိုင်းကမုတ်တုံဥမမုန်တိုင်းလောက်မပြန်လှတန်ကြောင်သည်မိုးရင်းတုံးကကြောက်ကပါအထက်ကုန်းဆောင်တွင်ပိမ့်ပင်များဆိုင်သည်တို့ရတွင်သူ့ပိမ့်ကင်းသည်မုန်တိုင်းကြောင့်ပြတ်သွားသည်အချို့ပင်များကအမြင့်မှပြုတ်ထွက်သွားကြသည်အချို့ပင်များကတော့ရိုင်လဲသွားကြသည်အချို့ပင်များကမီးလောင်သလိုအဖျားတွေမဲကလောင်ကျွမ်းညှို့ချောက်သွားကြသည်လေတွင်စားတက်ပါသောကြောင့်လောင်ကျွမ်းသွားသည်ဟုတန်ကြောင်ထင်သည်တန်ကြောင်နေရာအရွေးမှပြီသူ့ပိန်ကင်းကအနောက်တောင်လေတဲ့တဲ့တိုးသည့်ကုန်းဆောင်မှသွား၍စိုက်မိလျက်သားဖြစ်နေသည်ထို့ကြောင့်တန်ကြောင်သူ့ပိန်ကင်းကိုရွှေ့ဆိုက်ရသည်ဒီတစ်ခါနေရာကတော့လုံခြုံသည်အနောက်ဘက်တွင်ကုန်းဆောင်တစ်ခုရှိ၍အရှိဘက်တွင်လည်းကမိုတစ်ခုရှိသည်ဒီကုန်းဆောင်နှစ်ခုကြားကရိုးဘေးမှပိန်ကင်းကိုချသည်ရိုးဘေးကပြည့်စက်တော်ကိုမီးရှို့လိုက်သည့်အခါတွင်တောလဲရှင်ပြီးသားမြေကိုလည်းခြောက်အောင်ဖုတ်ပြီးသားဖြစ်သွားသည်မြေပြောသဖြင့်ကျဉ်တူး၍လဲလွယ်သည်ဒီတစ်ခါတော့ကျဉ်တူးစရာဒါမရှိဝချွန်ဖြင့်တူးရသည်ပိန်ကင်းနှင့်ကလျက်တွင်ငပြောချသည်ထို့နောက်ငပြောတော့ဘေးတွင်တင်ပေါ်ဆိုင်သည်တစ်ခါကတောထဲတွင်တန်ချောင်းကျက်တူရီထောင်သည်ကျက်တူရီအုပ်ကျသည့်နေရာကိုလိုက်ရှာသည်ကျက်တူရီအုပ်ကိုခြေရာခံရင်ငပြောတော့ကိုသွားတွေ့ခဲ့ခြင်းဖြစ်သည်တန်ချောင်းဝမ်းသာလိုက်ပြီးမှစိုးပွဲမရှိသူတို့အတွက်စားစရာတစ်မျိုးရပြန်ပြီငါပြောပင်များကကြက်ခဲနေသည်တန်ကြောင်သည်ကြက်ခဲနေသောငါပြောသောမှအကောင်းဆုံးငါပြောပင်ပေါက်များကိုရွေးနှုတ်၍သူ့အခင်တွင်စနစ်တကျဆိုင်သည်ငါပြောကတခါသည်ဖြစ်၍များများချရသည်တော်တဲ့တွင်တင်မောပင်ကြီးတစ်ပင်တွေ့သည်ဖြင့်အသီးတွေကိုဆွတ်လာကအစီများကိုပြိုးယူသည်တို့ရတွင်တင်မောပြိုးပင်များကိုဝင်ကဆွတ်ကြီးနှင့်ကနန်းကြီးများကဝင်ကြိုက်ကြသည်ထို့ကြောင့်ပြိုးပင်များပက်လေတွင်တုတ်ချောင်းကလေးတွေစိုက်ကချံကာရသည်ပြိုးပင်တဝက်လောက်ပြတ်သွားသည်ကိုနန္ဒာနှင့်ရဲမြင့်ကတန်ကြောင်းနှင့်အတူဝိုင်းဝန်းလှုပ်ကြတော့လဲသူတို့ကမကြွန့်ခြင်းတင်မောပင်ငှက်ပြောပင်လောက်မှမဆိုင်တဲ့တန်ကြောင်းတစ်ယောက်တည်းလှုပ်ရသည်ကပို၍ခရီးရောက်သေးသည်သူတို့ဝင်လှုပ်ပေးကြသည်ဆိုတော့လဲလူများ၍ပွဲမစီဒီတော့တန်ကြောင်းကစိတ်မရှိအလုတ်တာဝင်ခွဲကြရသည်ကိုနန္ဒာနှင့်ရဲမြင့်ကခရုကောက်ခြင်းငါဖန်ခြင်းရေခတ်ခြင်းရေနွေးကြိုခြင်းဖမ်းမိသည့်ခရုများငါများကြောက်ပိုးများကိုกินခြင်းစသည့်ပေါ်ပါ၍လွယ်ကူသောအလုပ်များကိုလုပ်ကြရသည်တရိုင်းအတွက်ကြောက်တုံးတဲခြင်းလက်ဥတူခြင်းအုံမင်တက်ခြင်းနှင့်တောင်ရလုပ်ငန်းကိုတန်ချောင်းတယောက်တည်းလုပ်သည်ယခုအနောက်တောင်မုတ်တုံလေးတစ်ပတ်ကျော်လာပြီတန်ချောင်းတို့ကြောက်ကူရှိကကြောက်တိုင်းလဲတဖြည်းဖြည်းမြင့်လာပြီဒီကျွန်းပေါ်သို့သူတို့ရောက်ဒီမှာတစ်နှစ်နီးပါးရှိပြီတနေ့မွန်တဲတွင်တန်ချောင်းတောင်ရကမောကြီးပန်းကြီးပြန်လာသည်သူ့တကိုယ်လုံးချွေးတွေရွှဲနေသည်သူ့မျက်နှာထားကဒေါသကြောင့်နေရဲနေသည်ညလုံးများကတဖြတ်ဖြတ်တောင်းနေသည်တန်ချောင်းတလောက်ဒေါသထွက်သည်ကိုကိုနန္ဒာတခါမှမမြင်စဘူးတန်ချောင်းတောင်းရထွက်လျင်ယခုလောက်ဆော့ဆော့လဲပြန်မလာစဘူးကြောက်ကူဝါရောက်တော့တန်ချောင်းကလွယ်ထားသည့်ပလိုင်းကိုပြစ်ချလိုက်သည်ရဲမြင့်ပဲမလဲတန်ချောင်းအမေကြောင့်ကိုနန္ဒာအံ့အားတင်သွားသည်သူ့တန်ကမာဆက်ပြတ်တောက်သည်ဒီကောင်တိုက်လူပါဝါတယ်ဘာဖြစ်လို့လဲဘာဖြစ်ရမလဲတင်မောသီးတွေရောငါပြောသီးတွေရောသူအကုန်စားပြစ်တယ်ခုတင်မောသီးတလုံးမှမရှိတော့ဘူးငါပြောခံနေတဲ့ခိုင်မှမရှိတော့ကိုနန္ဒာသည်သူ့နားကိုသူမယုံနိုင်အောင်ဖြစ်မိသည်ရဲမြင့်ဒီလိုလုံမြင်မဟုတ်ဟုကိုနန္ဒာထင်သည်ဟုတ်မယ်မထင်ပါဘူးကွာတို့အတူတူကိုနန္ဒာစကားမဆုံးမီတန်ချောင်းကဟိမ့်သွားအောင်អော်လိုက်သည်ဒါဖြင့်ရဲမြင့်မဟုတ်ရင်ခင်ဗျားစားသလားကိုနန္ဒာထောင်ကနေဖြစ်သွားသည်မျက်နှာရဲတက်လာသည်တို့ရတွင်သူကလူကြီးဖြစ်သည်ထို့ကြောင့်စိတ်ကိုချုပ်တီးရသည်ဟဲ့ငါလည်းမစားပါဘူးဒီကျုံးပေါ်မှာခမည်းရဲ့ကျုပ်ရဲ့ရဲမြင့်ရဲ့လူ၃ယောက်တည်းရှိတာဘယ်သူစားရမှာလဲတန်ကြောင်းဒေါသထွက်နေသည်ငါပြောကင်ကဓာတ်နှင့်ခုတ်ထားသဖြင့်တိကနေပြတ်နေသည်သူထင်သည့်အတိုင်းဒီဓာတ်သည်သူတို့နှစ်ယောက်အနက်တယောက်ယောက်ထံတွင်ရှိသည်မှတည်ကြသည်တကယ်ကအားလုံးစားနိုင်အောင်သူစိုက်ခဲ့သည်အတူတူစားခဲ့သည်တို့ရတွင်ယခုတော့တယောက်ကစားသွားသည်သူ့စေရနာကိုစော်ကားသည်ဟုထင်သည်
တကူကောင်းဆန်သည်ဟုသူထင်သည်ထို့ကြောင့်အကြီးအကျယ်ဒေါသထွက်နေခြင်းဖြစ်သည်ဒေါသထွက်လျင်တန်ချောင်းသည်စသစ်တကောင်းလိုမန်ဖြစ်၍နေတတ်သည်ဓာတ်ကိုဝှက်သည့်ကိစ္စနှင့်ငှက်ပြောကင်ခုတ်သည့်ကိစ္စနှစ်ခုပေါင်းလျင်သူတို့နှစ်ယောက်ကိုငမန်းစာကျွေးဖို့ပင်မကောင်းအစိမ့်ကြိုက်စားဖြစ်ဖို့ပင်ကောင်းတော်သည်ကျက်တူရွေးတို့ဘာလို့များဝင်စားသလားကွာကျက်တူရွေးမဟုတ်ဘူးကျက်တူရွေးဆိုရင်ကြိုက်ရရှိရမယ်ခုတော့ငှက်ပြောကင်ဆိုရင်တခိုင်လုံးခုတ်သွားတယ်တိနေတာပဲဟာခုတ်သွားတယ်ဓာတ်နဲ့ခုတ်သွားတာလားဟုတ်တယ်ဒီမှာတန်ကြောင်းတို့သုံးယောက်မှာအခုဘယ်သူမှဓာတ်ရှိလို့လဲရှိတဲ့ဓာတ်လဲရဲမြင့်ကြပြောက်ခဲ့ပြီမဟုတ်လားတန်ကြောင်းတွေ့သွားသည်ဆော့ဆော့ကဒေါသဖြင့်မှုန်ထူနေသောကြောင့်ဒီကိစ္စမတွေ့ပြေမပြောခိုင်ကဓာတ်ဖြင့်ခုတ်ထားသည်မှာတေချသည်တိကနေပြတ်နေသည်တကယ်မပြောက်ဖဲနဲ့ကြပြောက်တယ်လို့ရဲမြင့်ကလိန်ပြောရင်ကောတန်ချောင်းကတန်တရားဖြင့်မေးသည်ဆော့ဆော့ကတော့ဒေါသထွက်ခြင်းကမဖြစ်တော့တော်ရတွင်သူ့စိတ်ထဲ၌ဒီဓာတ်သည်သူတို့သုံးယောက်အနက်ရဲမြင့်ထံမှရှိနိုင်သည်ဟုတော့တန်တရားရှိသည်ရဲမြင့်မှာလိန်ပြောစရာအကြောင်းမရှိပါဘူးကွာဒီဓာတ်ဟာသူတယောက်တည်းအတွက်မဟုတ်ပဲအားလုံးအတွက်အသုံးချတဲ့ဟာပဲတန်ချောင်းကလက်မခံမဟုတ်ဘူးဒီသားကရဲမြင့်ဟွက်ထားတာဖြစ်ရမယ်ကျုပ်တယောက်တည်းဖောင်နဲ့ဖြတ်မယ်ဆိုတာသိလို့မလုပ်ဖြစ်အောင်ဒီသားကိုဟွက်ထားတာခုဓာတ်ကိုဟွက်ထားအောင်တင်မကဘူးအားလုံးစားဖို့ငှက်ပြောကန်ကိုဓာတ်နဲ့ခုတ်သွားတယ်ခုမရှိတော့ဘူးကျုပ်ဖောင်လို့ဖို့တစ်ပင်တွေလှဲထားတာခုတော့အလကားဖြစ်ကုန်ပြီဘာမဲဖောင်လို့ဖို့တစ်ပင်တွေလှဲထားတယ်ဟုတ်တယ်တန်ချောင်းကအတန်ပြက်ပြင်းဖြေသည်ကိုနန္ဒာသည်တန်ချောင်းကိုအံ့အားသင့်နေသည်တန်ချောင်းသည်ပင်လေကိုစွန့်စားဖြတ်ကူးသူတို့အကြောင်းကိုအာအာရှိ၍မေးခြင်းဖြစ်သည်ဟုသူထင်ခဲ့သည်။တန်ချောင်းသည်ဒီလောက်ကျယ်သောပင်လေကြီးကိုဖြတ်ကူးရဲသူမဟုတ်လူငယ်တို့ဘာဝစိတ်ကူးရင်ကျန်တာဖြစ်သည်ဟုအထင်သေးထားခဲ့သည်။ထို့ကြောင့်လည်းတန်ချောင်းကမေးသည့်အခါ၌လောင်ပြောင်တယောတန်ဖြင့်ပြောခဲ့သည်။တို့ရတွင်တန်ချောင်းတကယ်လုံနေပြီ။တစ်ပင်တွေကိုခုတ်လဲနေပြီဟုကြားလိုက်ရတော့အာအာတင်နေသည်။ရဲမြင့်ဟာဒီလောက်ကောက်ချစ်ဆင်းလဲမယ်လို့ငါမထင်ဘူးတန်ချောင်းရဲမြင့်ဟာငယ်တယ်တက်ကြွတယ်စွန့်စားခြင်းနဲ့ဒါပေမဲ့သူ့မှာစွန့်စားနိုင်တဲ့အားမရှိဘူးသူ့ခန္ဓာကိုယ်ကစွန့်စားနိုင်တဲ့အခြေအနေမဟုတ်ဘူးကျန်းမာရေးချို့တဲ့နေတယ်သူ့ဘဝသူ့ပတ်ဝန်းကျင်ကြောင့်သူဟာလူလေလူလွင့်ကလေးတစ်ယောက်ဖြစ်ခဲ့ရတယ်လမ်းတရေကလေးတစ်ယောက်ဖြစ်ခဲ့ရတယ်အဲ့ဒါကြောင့်ဒီကောင်ဟာဒီလိုကောက်ချစ်ဆင်းလဲတဲ့အလုပ်ကိုလုပ်တာဖြစ်မှာပေါ့တန်ချောင်းကစကားကိုဖြတ်ပြောလိုက်သည်ကိုနန္ဒာကခေါင်းကိုဖြင်းညင်းစွာယမ်းသည်လမ်းတရေကလေးတယောက်ဖြစ်ခဲ့ပူတဲ့အတွက်ရဲမြင့်ဟာကောက်ချစ်ဆင်းလဲတယ်လို့ထင်တော့မင်းမှားလိမ့်မယ်ဟုတ်တယ်ရဲမြင့်ဟာလမ်းတရေတယောက်ဖြစ်ခဲ့ပူတယ်သူ့လမ်းတရေဖြစ်အောင်သူ့ခက်သူ့ပတ်ဝန်းကျင်သူ့ဘဝကဖန်တီးခဲ့တယ်သူဟာသူ့ပတ်ဝန်းကျင်ရဲ့ပားကောင်ဖြစ်ခဲ့ရတယ်ဒီလိုဖြစ်တဲ့အတွက်ရဲမြင့်ဟာအညွန့်တုံးသွားပြီကောက်ချစ်ဆင်းလဲတတ်ပြီလို့ပြောလို့တော့မရဘူးရဲမြင့်ဟာလူငယ်တယောက်လူငယ်ပြီးပြီးသူ့အိမ်ကဖိနှိပ်မှုချုပ်ချယ်မှုတို့ကိုမခံချင်ဘူးလူငယ်ဆိုတာဖိနှိပ်ချုပ်ချယ်မှုကိုတွန်းလှန်ခြင်းနဲ့မဟုတ်မတရားတာကိုမခံချင်ဘူးဒါလူငယ်ရဲ့သဘာဝပဲဒါတွေကိုတွန်းလှန်ယုံထွက်ရင်းနဲ့လမ်းမရောက်ပြီးလမ်းတရေဖြစ်သွားရတာတန်ချောင်းမျက်မှောက်ကြီးကုတ်၍နားထောင်နေသည်ဒါပေမဲ့ဒီကျုံးပေါ်ရောက်တော့ရဲမြင့်ဟာဘဝပြောင်းသွားပြီအသွင်ပြောင်းသွားပြီသူ့မှာလန်တရဲအတွင်လန်တရဲအမူအကျင့်တွေပျောက်တင်တလောက်ပျောက်သွားပြီကိုအားကိုကိုမအသက်ရှင်နေနိုင်တယ်လူငယ်ရဲ့အာမန်ဟာပင်လေကိုလည်းအံတုနိုင်တယ်တဘာဝဘေးတံတွေကိုလည်းတွန်းလှန်နိုင်တယ်တောတောင်တွေကိုလည်းနင်းချေမှောက်ဖြိုပြစ်နိုင်တယ်ဆိုတာသူသိသွားပြီအထူးသဖြင့်မင်းရဲ့ခွန်အားတတ္တိတွေကိုကြည့်ပြီးသူ့ခန္ဓာကိုယ်ထဲမှာလည်းမင်းလိုခွန်အားတတ္တိတွေရှိတယ်ဆိုတာသူသိသွားပြီသူ့ကိုယ်သူရှာတွေ့သွားပြီဒီတော့ရဲမြင့်ဟာမင်းလိုပဲစွန့်စားကျင်လာတယ်။မင်းဘဝမျိုးကိုကိုချင်းစာတက်လာတယ်။မင်းငမန်းနဲ့နဗန်းလုံးပြီးငမန်းကိုဓာတ်နဲ့ထိုးတတ်တာမျိုးကိုသူအားကြတယ်။ဒိုင်ခန့်ရှာဖွေကျွေးနေသမျှစားနေရတဲ့ဘဝကိုသူရှက်တယ်။ဒါကြောင့်သူတက်နေသမျှလှုပ်တယ်။အုံးမင်းတက်ဆိုလဲတက်တာပဲ။ငမန်းဆိုလဲဖမ်းတာပဲ။လက်ဥတူးဆိုလဲတူးတာပဲ။ဒီတော့ရဲမြင့်ဟာပတ်ဝန်းကျင်ကြောင့်တခါကလမ်းတရေဖြစ်ခဲ့ပေမဲ့အလုံးမလုံးပဲထိုင်စားတဲ့ဘဝမျိုးရေသာခိုးတဲ့ဘဝမျိုးတတ်တတ်တတာလေးထိုင်စားတဲ့ဘဝမျိုးကိုသူရှက်တက်လာပြီ။ဘိန်းဖြူဆွဲတာကိုစိတ်ထက်နဲ့ချွတ်မှပ
ဘဝတည်မြဲရေးအတွက်တိုက်ပွဲနဲ့ချက်မှကျွတ်တယ်ဆိုတာသူသိသွားပြီ။ဒီလိုသိသွားတဲ့လူငယ်တယောက်ငကိုကတက်ကြွပြီးရိုးသားဖြောက်မှတ်ခြင်းနဲ့လူငယ်တယောက်ဟာခုလိုဓာတ်ကိုဝှက်တာမျိုးမစားရတဲ့အမဲတဲနဲ့ပတ်တာမျိုးခိုးစားတာမျိုးကိုတော့လုံးလိမ့်မယ်လို့ငါမထင်ဘူးတန်ကြောင်။ခုဆိုရင်ရဲမြင့်ဟာငါနေမကောင်းဘူးဖျားနေတယ်။ငါအတွက်လက်ဥတူးမယ်ဆိုပြီးတယောက်ထဲထွက်သွားတယ်။ခုထိပြန်မလာသေးဘူး။ကိုနန္ဒာကစကားရှိရှိပြောသည်ဒီလိုဆိုတော့လေတန်ချောင်းတွေ့သွားပြန်သည်တို့ရတွင်ဒီငါပြောကန်ကိုမြည်သူဓာဖြင့်ခုတ်သည်တန်ချောင်းသည်မြည်သူမျက်မပြောတော့ဘဲတောင်ရသို့ပြန်လာခဲ့သည်တန်တရားကတခါရဲပြောင်းမသွားရင်ထဲတွင်လက်ခဲတဲလဲဖြစ်ကျန်နေသည်ကိုနန္ဒာနှင့်ရဲမြင့်သည်သူမသွားပြအောင်ဖြက်လို့ဖြက်စီးလောက်ကြသလောတန်ချောင်းသည်တောင်ရရောက်တော့လေနေမထီထိုင်မသာဖြစ်သည်တိကနေပြက်နေသောနှပြောခံများကိုကြည့်၍ဒေါသထွက်သည်။ထို့ကြောင့်ဖောင်ဖွဲ့ရန်တက်တုံးများလှိမ့်ချထားသောချောင်းရိုးသို့ထွက်လာခဲ့သည်။ဒီနေရာသို့သူမရောက်ဒီမှာကြာပြီ။ဓားပြောက်ပြီးကလေးကမရောက်တော့ချောင်းရိုးတဝိုက်တွင်တိတ်ဆိတ်နေသည်။ချောင်းရိုးတွေကတတက်တက်မြည်နေသောအတန်တန်ကိုကြားရသည်။အတန်ကတိတ်မပြင်းတက်မာကိုခုန်နေသမဟုတ်တက်သားပြော့ပြော့သို့မဟုတ်တက်ကိုင်းကိုခုန်နေသည့်အတန်မျိုးဖြစ်သည်။တန်ချောင်းကချောင်းရိုးကိုဆင်းရန်ခြုံတဲသို့ဝင်သည်ခြုံထဲကနေ၍ချောင်းရိုးထဲသို့ကြည့်လိုက်သည်တို့ရတွင်တစ်ပင်ခြုံရဲတို့ကထူသည်ချောင်းရိုးကိုကောင်းကောင်းမမြင်ရအတန်ကသူဖောင်ဖွဲ့ဖို့ပြင်ထားသည့်နေရာတဝိုက်စီမှထွက်လာခြင်းဖြစ်သည်ချောင်းရိုးအဆက်မှာညုံဘွက်များရှိသည်တန်ကြောင်ညုံဘွက်ထဲသို့အပါဆင်းလိုက်သည်ညုံဘွက်အောက်ကရွှွန်စေးတွေကဒူးထက်လောက်ထိမြုပ်သွားသည်တန်ကြောင်ခြေတစ်ဖက်ကိုအတန်မမြင်အောင်ကြိတ်၍နှုတ်ခါနောက်ခြေတစ်ဖက်ကိုချသည်ဒီတစ်ဖက်ကလည်းဒူးစက်လောက်ထိမြုပ်သွားသည်တစ်သားကိုဓာနှင့်ခုန်နေသည့်အတန်သည်တဖြည်းဖြည်းနီးလာပြီသူရှင်နာတွင်ဝါတရိုက်သာသာခန့်သာကြံတော်သည်တို့ရတွင်ချောင်းရိုးကကွေ့ဆင်းသွားကခြုံရွေတို့ပိတ်နေသဖြင့်မမြင်ရချောင်းကဘာကတက်သွားပေါ်ရာကလည်းဘေးတွင်လမ်းမရှိချိန်ဆူးပင်တွေအလိုလေးဆူးပင်တွေပိတ်နေသည်ဒီလိုဖြင့်တန်ချောင်းသည်ရှုံ့ပွက်ထဲမှခြေနှုတ်တံမကြားရအောင်တဖြည်းဖြည်းလျှောက်လာသည်ရှိတွင်ချုံတချုံကြံသည်ဒီချုံကိုလွန်လျင်မြင်ကွင်းကောင်းကောင်းရတော်မည်တန်ချောင်းသည်ချောင်းရိုးပေါ်သို့ကိုင်းကျနေသောတမဲ့ကိုင်းကိုဖမ်းဆွဲကာရှုံ့ပွက်ထဲကခြေထောက်တစ်ဖက်ကိုနှုတ်လိုက်သည်တစ်ကိုင်းကတစ်ကိုင်းချောက်ဖြစ်သည်တန်ချောင်းကကိုယ်အလေးချိန်တစ်ခုလုံးခိုကလှမ်းဆွဲလိုက်သည့်အခါတွင်တစ်ကိုင်းချောက်သည်ကျွမ်းကနေမြည်ကကျိုးကျသွားသည်သူလည်းမဟန်နိုင်ပဲရှုံ့ပွက်ထဲသို့လဲကျသွားသည်တစ်ကိုင်းခုတ်တံသည်ရက်သွားကာလူတယောက်ကုန်းဆက်ကပြည့်စက်ချုံတဲသို့ပြေးဝင်ပျောက်ကွယ်သွားသည်ပြည့်စက်ချုံတွေကရင်ဆိုးလောင်မြင်သည်သူပြေးဝင်သွားရာတလျှောက်တွင်ခြုံကိုင်းတွေလှုပ်ချင်ရစ်ခဲ့သည်တန်ချောင်းသည်ရှင်တဲမှလူလဲထကဖောင်ဖွဲ့ရန်တစ်လုံးများလဲထသည့်နေရာသို့ပြေးလာခဲ့သည်သူထင်သည့်အတိုင်းမှန်နေပြီလောလောလတ်လတ်တစ်လုံးများကိုခုတ်ထားသည့်အရာများကိုတွေ့ရသည်သူခုတ်ထားသည့်တစ်လုံး၅လုံးကိုကျိန်ရွယ်များဖြင့်တွဲထားသည်အားလုံးမပြီးသေးတဝက်တပြက်မျှသာပြီးသည်တစ်သားအစနာများအနာတွင်ပြန့်ကျဲလျက်ရှိသည်ဒီအကြံစီထဲတွင်ကိုနန္ဒာပါမပါကိုတော့မပြောတတ်မသေးကြရဲမြင့်တယောက်ထဲကြိတ်၍ကြံစီနေသည်ကတော့ထင်ရှားသည်သူ့ဓာတ်ကိုပျောက်သည်ဟုလိန်ပြောပြီးသူပင်ပင်ပန်းပန်းခုတ်ထားသည့်တက်လုံးများကိုအပိုင်စီသည်သူတပင်တပန်းဆိုက်ထားသည့်ငှက်ပြောကန်များတင်မောသည့်များကိုယူသည်ကြည်လျင်သူတယောက်ထဲဖြတ်ကူးမြင်ရဲမြင့်အကြံပတ်ဆက်သည်တကူကောင်းဆန်သည်ဒီကောင်လက်ထဲကဓာတ်ကိုမရရအောင်ပြန်ယူမည်ဒီဓာတ်ဖြင့်ဒီကောင်ကိုတတ်ပြီးမှသူပင်လယ်ကိုဖြတ်ကူးမည်ဒီအကြံစီတွင်ကိုနန္ဒာပါသည်ဆိုလျင်လည်းသူ့ကိုပါတတ်မည်မိမိကတလျှောက်လုံးရှာဖွေကြွေးမွေးပါလျက်မိမိက၃ယောက်အတူပင်လယ်ကိုဖြတ်ရန်တိုင်ပင်ခဲ့ပါလျက်သူတို့မိမိအပေါ်သစ္စာဖောက်သည်မိမိတယောက်တည်းကိုချံပစ်ခဲ့ကကိုလွတ်ယုံသည်တန်ကြောင်ထို့သို့တွေးမိကဒေါသထွက်သည်တန်ကြောင်သည်ကြောက်ခဲကြီးတစ်လုံးကိုကောက်ကင်ကလူတို့သည်ဖြင့်ရိုင်လဲနေသောပြည့်စက်ချုံတွေထဲသို့ဝင်လိုက်သွားသည်ရဲမြင့်ချီယာကိုခံဖို့အတွက်ရိုင်လဲနေသောပြည့်စက်ချုံများကသူ့ကိုလမ်းပြနေသည်တို့ရတွင်ပြည့်စက်ချုံတွေဆုံးသွားတော့တန်ချောင်းလမ်းစပြောင်းသွားသည်ပြည့်စက်ချုံဆုံးလျင်ကုန်းစက်ကချုံတွေထဲရောက်သည်ကြောက်ကဘာကြီးများချုံတွေများဖြင့်ပိတ်နေသည်ဒီနားရောက်တော့တန်ချောင်းဘယ်လိုက်ရမည်မသိတော့လုံးဝအစခံ၍မရတော့ပြီတန်ချောင်းအနည်းနာတဝက်တွင်ရှာသေးတော့လည်းမတွေ့ထို့ကြောင့်တောင်ရိုးပေါ်တက်လိုက်လာသည်ဒီတောင်ဒီတောကိုဖြိုရပါစေ
ဒီပင်လေကိုမှွေနှောက်မှောက်လန်ရပါစေ။ဒင်းကိုမတွေ့တွေ့အောင်ရှာမည်။ထိုနေ့ကတနေ့လုံးတန်ချောင်းလိုက်ရှာသည်။မတွေ့။နေဝင်တော့မည်။နေလုံးကအနောက်ဖက်ပင်လေသို့လျှော့ချနေပြီ။နေလုံးကြီးသည်အတန်ဒီလန်နေသောအိုင်းအနာကြီးတစ်ခုလိုရဲနေသည်။ပင်လေတွင်ဖြာချနေသောနေအောင်ကြီးများကသွေးအောင်တောင်နေသည်။မိုးဆုပ်ဆုပ်ချွတ်တော့တန်ချောင်းတောင်ရသို့ပြန်လာသည်။ကြောက်ကူကိုမပြန်ချင်တော့ဒီနှစ်ယောက်နဲ့မျက်နှာချင်းမဆိုင်ချင်းလမ်းခွဲလိုက်ပြီဒီနှစ်ယောက်ကသူ့လမ်းတွင်အတားအဆီးဖြစ်နေသည်အနှောက်ယှက်ဖြစ်နေသည်ခလုတ်တသိန်းဖြစ်နေသည်လမ်းတွင်ခလုတ်တသိန်းတွေ့လျင်ရှင်းရမည်ခလုတ်တသိန်းကိုသူ့မရှင်းလျင်ဒီခလုတ်တသိန်းကသူ့ကိုအန္တရာယ်ပေးလိမ့်မည်လက်ချီတသက်ဆိုကသူတို့နှစ်ယောက်ကိုတန်ချောင်းဘာမျှမှုစရာမရှိတို့ရတွင်သူတို့ကလက်ထဲမှာဓာရှိသည်သူ့မှာကဘာမျှမရှိသူတို့သုံးယောက်အတွက်ဒီဓာသည်အရာရာကိုဆုံးဖြတ်သည်ပင်လေကိုဖြတ်လို့လျင်လဲဒီဓာရှိမှဖြစ်မည်ဒီဓာကိုမရလျင်ဘာမျှလုပ်ရမရထိုညကတန်ချောင်းမောမောဖြင့်အိပ်ပျော်သွားသည်ငှပြောတောဆက်ကကြောက်ဖြာကြီးပေါ်တွင်အိပ်ပျော်သွားခြင်းဖြစ်သည်သူ့ကောင်းပေါ်တွင်ငှပြောရွက်များကမိုးရှက်နေသည်ကိုနန္ဒာနှင့်ရဲမြင့်တို့ကသူ့ခန္ဓာကိုယ်အနှံ့ကိုတအူးဖြင့်အချက်ပေါင်းများစွာထိုးသည်သူ့တကိုယ်လုံးနေရာလက်မရှိတော့မျက်နှာလက်ပြင်ကျောကုန်းဝမ်းပိုက်ပေါင်ခြေတလုံးတကိုယ်လုံးတဦးရာတို့ဖြင့်ပြည့်နှံ့နေသည်တန်ချောင်းသည်ရုတ်တရက်ထသည်တို့ရာတွင်ထရွေမရအတင်းယုံ၍ထပြီးထိုင်လိုက်သည်ဒီတော့မှတကယ်မဟုတ်သူအိမ်မက်မက်နေခြင်းဖြစ်ကြောင်းသိရသည်အရှိလေပြန်စားဖြစ်၍ထုံညတွင်အရှိဘက်ကမုန်တိုင်းတလုံးသူတို့ကျွန်းကိုဝန်းဆောင်သည်အရှိလေဦးထိတ်တွင်ပါလာသည့်မုန်တိုင်းဖြစ်၍အရှိန်ပြင်းသည်မုန်တိုင်းနှင့်အတူမိုးတက်ကလည်းပါလာသည်မိုးဆက်မိုးပေါက်များသည်တချုံဦးများကြရောက်သည်နှင့်သူ့ကိုယ်ပေါ်သို့တဖြည်းဖြည်းကျနေကြသည်တန်ချောင်းသည်ထိုညကကောင်းကောင်းမအိပ်ရမိုးပတ်တက်တာသည့်ကြောက်ကဘာတစ်ခုအောက်တွင်ဝင်းအိပ်ရသည်တို့ဖြင့်ထိုရက်များတွင်တန်ချောင်းသည်ကိုနန္ဒာနှင့်ရဲမြင့်တို့နှစ်ယောက်ကိုလိုက်ရှာသည်ကြောက်ကူတွင်လည်းသူတို့မရှိတော့ငမများချိတ်လည်းမရှိသူ့ချစ်ထားသည့်ကြိုးလည်းမရှိသူ့ချက်တင်ထားသည့်လက်သားကြောင်များလည်းမရှိပလင်းများလည်းမရှိပလိုင်းများလည်းမရှိဘာမျှအတုံးမဝင်သည့်မျက်နှာပိတ်ခရူကြီးများနှင့်ရောက်သွားကုန်အချို့ကိုသာတွေ့ရသည်တန်ချောင်းသည်တကြွလုံးအနှံ့ရှောက်သွားသည်တော်ရဲသို့လည်းရောက်သည်ကြောက်ကဘာကိုလည်းဖြတ်ကျော်သည်တောင်ဆက်တစ်လျှောက်လည်းကျွန်းကိုပတ်သည်တို့ရတွင်ရဲမြင့်တို့နှစ်ယောက်ကိုရှာမတွေ့ပင်လေကိုတော့မဖြတ်နိုင်သည်ဖောင်ကလည်းမပြေးသည်ဒီရသည်တွင်အရှိလေပြန်စားပြုပြီးဖြစ်သည်ဖြင့်ဖောင်ထွက်၍ရမည်မဟုတ်တန်ချောင်းသည်သူတို့နှစ်ယောက်ကိုလိုက်ရှာရင်တော်ရဲကတွေ့ရနေရမှာပင်အိပ်သည်တွေ့ရအုံးမင်ကအုံးဒီကိုတက်ဆွတ်စားသည်ကန်းဆက်ကတေကနန်ခရီးလူကိုရှာ၍ဖုတ်စားသည်တော်တဲ့တွင်တန်ချောင်းရှောက်၍ရှို့ထားသည့်တစ်ပင်များကမိများမငိမ့်ကြသည်တချို့တစ်ပင်ကြီးများကလဲကြကလောင်ကျွမ်းပြီး၍တဝက်လောက်ကျန်နေသေးသည်ဒီလိုသူတို့ကိုလိုက်ရှာတော့ကြောက်ကူတစ်ခုကိုသွားတွေ့သည်ကူဝါကခြုံနယ်များကြားတွင်ရေဆိုနေသောဆက်ကူစာများကိုသွားမြင်သည်အထဲတွင်တယောက်ယောက်တော့ရှေ့ရမည်ဟုတန်ချောင်းထင်သည်ထို့ကြောင့်တန်ချောင်းအဝါနာသို့ကတ်သွားပြီးအထဲသို့ချောင်းကြည့်လိုက်သည်ဘာမျှမရှိစက်ကူစုံများကိုကောက်ကြည့်လိုက်တော့ဂျပန်စာများနှင့်ညေပုံများဖြစ်နေသည်သူတို့နှင့်မတွေ့ခင်ကရဲမြင့်နေခဲ့ဘူးသည့်ကြောက်ကူဖြစ်လိမ့်မည်ဟုတန်ချောင်းထင်သည်ကြောက်ကူထဲတွင်တန်ကြီးတက်နေသောတန်စီပိုင်းတစ်လုံးကိုတွေ့ရသည်တန်စီပိုင်းကခါပြတ်နေပြီတန်စီပိုင်းဘေးတွင်တာလဘတ်ကြီးတစ်ခုကိုတန်ချောင်းတွားမြင်သည်တာလဘတ်ကိုဖြန့်ကြည့်တော့အကောင်းကြီးရှိသေးသည်ရေနံချေးနံပင်မပြောက်တတ်သေးစေဘီပက်လက်ခန့်ရှိသည့်စစ်သုံးတာလဘတ်ကြီးဖြစ်သည်တန်ချောင်းသည်တာလဘတ်ကိုယူကာတောင်ယာသို့ပြန်လာသည်တာလဘတ်ဖြင့်အမိုးအကာတစ်ခုတော့ရနိုင်သည်ဒီတောင်ယာမှာပင်တဲကလေးတစ်လုံးထိုး၍နေတော်မည်ကိုနန္ဒာတို့စီကိုမူမပြန်တော့တောင်ယာရောက်တော့ထူးဆန်းသည့်အချင်းရာတစ်ခုကိုသူတွေ့ရသည်သူ့ပိမ့်မင်များလဲနေသည်မုန်တိုင်းကြောင့်လဲသလားဟုသူတွေ့သည်တို့ရတွင်မုန်တိုင်းကြောင့်လဲခြင်းမဟုတ်တစုံတစ်ယောက်ကသူ့ပိမ့်ဥများကိုတူးသွားခြင်းဖြစ်ကြောင်းတွေ့ရသည်သူထင်သည့်အတိုင်းမှန်နေပြီ။တလောက်များသည့်ပိတ်ဥများကိုတူးပေါ်ထောက်လျင်ကိုနန္ဒာတို့နှစ်ယောက်ရိတ်ခါဆုနေကြပြီ။လိတ်သားကြောင့်ငှပြောကင်တင်မော်သည့်ပိတ်ဥစသည့်ရိတ်ခါတို့ကိုသူတို့ဆုနေကြသည်မှာသိကြပြီ။သူ့ကိုတယောက်ထဲထား၍တွားကြတော်မည်။တန်ချောင်းဘာလို့ရမည်နည်း။လူကလည်းမောလာပြီ။တို့ရတွင်တန်ချောင်းကစိတ်မြန်သည်။အလုတ်ကိုချက်ချင်းဆိုင်မထားခြင်း။ထို့ကြောင့်ကိုနန္ဒာတို့ကြောက်ကိုတို့လိုက်သည်တယောက်မြောင်ရှိကြောက်တုံးများကိုကြည့်တော့သူထွက်လာခဲ့စဉ်ကအတိုင်းပင်ရှိသေးသည်
ကျောက်တုံးနောက်ထပ်တည်ဟန်မတူဖောင်ဖွဲသည့်ချောင်းယိုးတွင်သောရှေ့ရမြေဟုသူထင်သည်သို့ဖြင့်ဖောင်ဖွဲရာချောင်းယိုးသို့လိုက်ရှာသည်မတွေ့တို့ရတွင်ဖောင်အခြေအနေကပြောင်းလဲနေသည်အရင်တစ်ခေါက်သူလာကြည့်စဉ်ကဖောင်အပြားတစ်ဖက်ကိုသာနွယ်ကြိုးဆိုင်းရသေးသည်ယခုဖောင်သုံးနေရာတွင်နွယ်ကြိုးဖြင့်တွဲထားပြီးဖြစ်နေသည်အလဲတွင်တစ်ချက်ထိတ်တစ်ဖက်တစ်ချက်စီတွင်တစ်ချက်စီအလုံးသုံးချက်တွဲထားသည်တန်ချောင်းသည်ထိုနေရာတစ်ဝိုက်တွင်လူရိပ်လူရောင်ကိုရှာသည်မတွေ့တို့ဖြင့်တော်ထဲမှာအချိန်အတော်ကြာသွားသည်အလင်းရောင်ကမိမ့်မိန်စားပြူပြီးနေကတစ်ပင်တွင်နောက်ကြာသွားသည်ဖြင့်မှောင်စားပြူလာပြီသူ့နောက်ဖက်စီမှတဝုံဝုံမြည်သောလှိုင်းတံများကိုကြားရသည်ထို့ကြောင့်တန်ချောင်းသည်ခြုံတွင်ပိတ်ပေါင်းများကိုချိုးကွေကလှိုင်းတံကြားရသို့မှန်းလာခဲ့သည်တနားရီလောက်သွား၍ကုန်းတစ်ခုကိုတက်လိုက်တော့ပင်လေကန်းဆက်ကိုမြင်ရပြီဒီရည်သည်တဟီဟီအော်ကတက်ဆပြူနေပြီကြောင်ညင်တော်ကိုတောဆက်ကလှမ်းမြင်နေရသည်အပြင်ဘက်အကြဆုံးပင်လေဆက်တွင်ကြောက်ဆောင်ကြီးနှစ်ခုသည်မမကြီးရက်နေကြသည်မောင်ကြီးကြီးတွင်ပင်လေဘလူးကြီးနှစ်ကောင်ငုတ်တုတ်ထိုင်နေသည်နှင့်ပင်တူသည်ဒီနေရာတစ်ဝက်တွင်ရဲမြင့်နှင့်ကိုနန္ဒာတို့ငမန်းမြားနေမည်လောဟုတန်ချောင်းစဉ်းစားမိသည်တန်ချောင်း၏ခြေတော်များသည်ကြောင်ညင်တော်စီသို့အလိုလိုဦးလှည့်မိပြီးသားဖြစ်နေသည်ဒီရေကကြောင်ညင်တော်တစ်ပတ်သို့မရောက်သေးကြောင်ညင်တော်ဤအပြင်ဘက်မှာတဟီဟီအော်တက်နေစေဖြစ်သည်ကန်းဆက်ရောက်ဖို့တနားရီလောက်တော့ကြာအောင်မည်တန်ချောင်းသည်ကြောက်ဆောင်ပြင်းများကြောက်တုံးများကိုကြော်လွှားကကြောင်ညင်တော်နားသို့ကပ်လာသည်ကြောင်ညင်တော်ခြေရင်းကကြောက်ခွက်များကြောက်ဆောင်များကြားတွင်ငစိမ့်များငနီများမြူတက်သည်ငစိမ့်ကကိုယ်တွင်အစိမ့်ကြားနှင့်ငနီကကိုယ်တွင်အနီကြားနှင့်ဖြစ်သည်ဒီနေရာတဝိုက်မှာဓားပါလာလျင်ငါးခုတ်၍ရသည်သူမကြာခဏဒီနေရာသို့လာခုတ်ဖူးသည်ယခုတော့ငါခုတ်เสียဒါမရှိတော့ကြောင်ညင်တော်နားရောက်တော့ဒီဟီးတံကပို၍မြည်လာသည်ပင်လေကပို၍អော်လာသည်အထောင်အပေါင်းသောဝိညာဉ်တို့អော်မြည်နေသောလူတန်းပေါင်းများစွာတို့တီးတိုးစကားပြောတတ်များရောထွေးနေသောထင်ရသည်ကြောက်ဆောင်အောက်ဂလိုင်းသေးတို့လှိုင်းဝင်၍ရိုက်သည်ဖြင့်လှိုင်းပုတ်သည့်အတန်သည်လှိုင်းတံပေါက်နေသည်တန်ချောင်းသည်ကြောင်ညင်တော်ကြောက်ဆောင်နှစ်ခုအနက်လက်ဝဲဘက်ကကြောက်ဆောင်ကိုတွေ့ကပ်တက်လာသည်ကြောက်ဆောင်စုံများကမိုးရွာထားသဖြင့်ချောနေသည်တန်ချောင်းခြေကုပ်မြဲမြဲဖြင့်တွေ့တက်လာကြရာကြောက်ဆောင်ထိတ်သို့ရောက်လာသည်ကြောက်ဆောင်ပေါ်တွင်လူတယောက်မျှမရှိပင်လေတွင်မှောင်ရီစပြူလာသည်အလင်းရောင်အကျွင်းကြံများသည်ပင်လေအောက်သို့ငုတ်ရှိုးစပြူနေပြီကြောက်ဆောင်ထိတ်ကသိမ့်မကျဲဆေပေခန့်မျှသာရှိသည်ပင်လေဘက်ကကြောက်ဆောင်စုံတွင်ကြောက်တုံးကြီးတစ်တုံးရှိသည်ဒီကြောက်တုံးအကွယ်တွင်ထန်၍သူတို့ငါးမျှနေကြဖြစ်သည်တန်ချောင်းကကြောက်ဆောင်စုံကထိုကြောက်တုံးစီသို့လျှောက်လာသည်ပင်လေတွင်မှောင်နေပြီကြောက်တုံးပေါ်ကကြော်၍ကြောက်ဆောင်စုံကိုဆင်းမြည်အပြူတွင်တစုံတရာကိုမြင်သည်ဖြင့်တန်ချောင်းခြေလန်းတုံသွားသည်တရံတစ်ခုသူ့ကိုကြောပေး၍ရက်နေသည်သူ့တရံသည်နောက်ကပင်လေနှင့်ကောင်းကင်နောက်ခံတွင်မဲမဲကြီးပေါ်နေသည်တွေ့ပြီရဲမြင့်ကိုတွေ့ပြီထိုလူသည်နောက်ကခြေတန်ကြားလိုက်သည်ဖြင့်ဆက်ခနှင်းလှည့်ကြည့်လိုက်သည်တခြားဘယ်ကိုမျှသွားစရာမရှိကြောက်ဆောင်ဆုံးချင်းချင်းကလေးပေါ်တွင်ပပင်းတိုးနေကြသည်တန်ချောင်းသည်သူ့မျက်လုံးများကိုသူမယုံကြည်နိုင်အောင်ဖြစ်နေသည်ပါဇက်အဟောင်းသားမျက်လုံးအဟောင်းသားများဖြင့်ကြက်တေတေနေသည်ထိုသလံကလည်းသူ့ကိုမျက်လုံးအပြူသားဖြင့်စိုက်ကြည့်နေသည်စင်စစ်သူတို့နှစ်ဦးတူဦးကိုတူဦးစိုက်ကြည့်နေသည်မှာတရင်ကမျှသာဖြစ်သည်တို့ရတွင်သူတို့နှစ်ဦး၏စိတ်၌တကဘာလောက်ကြာသည်ဟုထင်ရသည်တန်ချောင်းတွေ့လိုက်ရသူကရဲမြင့်လည်းမဟုတ်ကိုနန္ဒာလည်းမဟုတ်ရဲမြင့်ကိုခြောက်လိုက်သည့်ဆက်လုံးတရေဆိုသည်လည်းမဟုတ်သူတွေ့လိုက်ရသူကဥပယံမှောင်ခိုဆက်လေပိုင်ရှင်ဥပယံတိတိချာချာကြည့်သည့်အခါကျမှသူ့လက်ထဲတွင်ဓာတ်ချောင်းကိုကင်ထားသည်ဒီဓာတ်သည်ရဲမြင့်ကြပြောက်ခဲ့သည့်ဂျပန်ဓာတ်ဖြစ်သည်ဒီဓာတ်ကိုတန်ချောင်းကောင်းကောင်းမှတ်မိသည်တရိုးတွင်သူကိုယ်တိုင်ချိန်ကွတ်ထားခဲ့သည်ဒီဓာတ်ကြောင့်ရဲမြင့်တို့အပေါ်အထင်လွဲခဲ့သည်ယခုတရားခံပေါ်ပြီတန်ချောင်းသည်ဥပယံကိုမြင်သည့်အခါတွင်ရံပုံပြီးကြသည်နှင့်ဒေါသရှိသည်မှအကုန်ရှံထွက်လာသည်ဒီအချိန်ကတန်ချောင်းရင်ထဲတွင်ရှိသည့်ဒေါသကိုမီးအဖြစ်သာပြောင်းလဲ၍ရလျင်ဥပယံ၏အလောင်းကိုမီးရှို့၍ပင်ရလည်မည်ထင်သည်သူကိုအနိုင်ထက်ပြုခဲ့သည့်ဥပယံနိုင်ထက်စီးနှင်းကျင့်ခဲ့သည့်ဥပယံတလျှောက်လုံးသွေးဆုပ်ချဲ့လည်ခဲ့သည့်ဥပယံဒီဥပယံသည်လူသူမရှိသည့်ကျွန်းတကျွန်းပေါ်ရှောင်းနေသည့်တိုင်သူကိုနှောက်ရက်စေသူ့လုံအားကိုဝါမျိုးစားတော့စေသူနှင့်ရဲမြင့်တို့အကြားတွင်ဝင်ရောက်ကြုံမွေနေစေဖြစ်သည်
ကြီးတော့တန်ချောင်းဥပယံကိုတတ်ပစ်ခြင်းသည်ငမန်းကိုထိုးတတ်တယ်လို့ထိုးတတ်ပစ်ခြင်းသည်သူတို့ညောက်သည်တယောက်အကြောင်းတယောက်သိနေကြသည်လူနှင့်ငမန်းသည်တယောက်အကြောင်းကိုတယောက်သိနေကြသည်ငမန်းကိုမတက်လျင်ငမန်းကလူကိုကိုက်မည်လူကိုဥအောင်မကိုက်နိုင်ရင်လူကငမန်းကိုတတ်မည်အနံ့ရသည်နှင့်ရန်သူမှန်းတိကျပြည့်ဖြစ်သည်မြင်လိုက်ယုံမျှနေမယ်ရန်သူမှန်းတိကျပြည့်ဖြစ်သည်ပါလေကွာတန်ချောင်းဥပယံကတန်ချောင်းကိုမြင်၍အံ့ဩခြင်းမရှိစင်စစ်သူသည်ကျုံးပေါ်တွင်တန်ချောင်းတို့ရှိပြေးသားဖြစ်ကြောင်းသူသိပြီဖြစ်သည်တန်ချောင်းလှုပ်ထားသည့်ဖောင်တန်ချောင်းဆိုက်ထားသည့်အသီးအပွင့်များကိုသူစွတ်ခဲ့ပြီးဖြစ်သည်ထို့ကြောင့်တန်ချောင်းကိုတွေ့ရသည်မှာဘာမျှအံ့ဩစရာမဟုတ်ဥပယံမျက်နှာကတင်းမာသည်တန်ချောင်း၏လှုပ်ရှားမှုများကိုမျက်ခြေမပြတ်ကြည့်နေသည်သူပင်လယ်ကိုဖြတ်ချင်နေသည်မှာကြားပြီးအမျိုးမျိုးကြံစီသည်မအောင်မြင်တို့ရတွင်ဒါတချောင်းကောက်ရတော့သူဝမ်းသာသွားသည်ဒီထဲတန်ချောင်းလှဲထားသည့်တစ်တုံးတွေကိုတွေ့သည့်အခါတွင်အစင်သင့်ဖြစ်သွားသည်တစ်တုံးကသူတယောက်စာဖောင်အတွက်လုံတော့သည်ချိန်ရွယ်များဖြင့်ကိုရံလောက်သာကြံသည်သူ့လက်ထဲတွင်ဓာရပြီဆိုသောအခါအလုတ်လုတ်ဖို့လွယ်သွားပြီတို့ရတွင်သူ့စိတ်ကူကိုတခြားလူများသိ၍မဖြစ်အထူးသဖြင့်တန်ချောင်းသိ၍မဖြစ်ထို့ကြောင့်တန်ချောင်းကိုမတွေ့အောင်ရှောင်ကကိစ္စမြန်မြန်ပြတ်အောင်မြန်မြန်ထွက်ဖြစ်အောင်လုပ်လို့သည်ယခုသူမတွေ့ကျင်ဆုံးသောတန်ချောင်းနှင့်လာတွေ့နေရပြီဘာလဲကွာတန်ချောင်းဘာကိစ္စလဲကြောက်တာပြန်ပေးပါတန်ချောင်းကတူတူနှင့်လိုရင်းကိုပြောသည်ဘာရဲ့မင်းတာဟုတ်လားဟုတ်တယ်ကြောက်တာဒီနားမှာကြောက်ကြံရစ်ခဲ့တာတန်ချောင်းကကိစ္စမြန်မြန်ပြတ်အောင်သူကြကြံရစ်ခဲ့သည်ဟုပြောလိုက်သည်စင်စစ်ရဲမြင့်တို့နှစ်ယောက်နှင့်သူသည်တေပေါ်တေပတ်ငတ်ဖို့ငတ်ဖက်ဖြစ်သည်ယခုတေပေါ်တေပတ်များကိုမူအထင်လွဲခဲ့သည်ထို့အတွက်သူစိတ်မကောင်းနောင်တရသည်နောင်တရသလောက်ဥပယံကိုဆတ်ဆုပ်သည်ဒေါသထွက်သည်ဥပယံကမဲ့လိုက်သည်သူဒါမဟုတ်ရဲမြင့်ကြံ့ကြံ့ရစ်ခဲ့သည့်ဒါမှန်ဥပယံကောင်းကောင်းသိသည်မသိပဲရှိပါမည်လောဒီတုန်းကသူ့ကိုတရေထင်ပြီးရဲမြင့်អော်၍ထွက်ပြေးခဲ့သည်မဟုတ်လောဟုတ်မှလည်းလုပ်ပါတန်ချောင်းမင်းတာဟုတ်ရဲ့လားတိတိချာချာစဉ်းစားပြီးမှပြောပါဟုတ်တယ်ကြုတ်တာပဲကြုတ်ကြံရစ်ခဲ့တော့ခမားကောက်ယူထားတာဒါလည်းမကဘူးကြုတ်ဖောင်ဖွဲ့ဖို့လုပ်ထားတဲ့တစ်တွေကိုလည်းခမားယူထားတာကြုတ်တောင်ရကငပြောခိုင်တဲ့သင်္ဘောသီးတွေကိုလည်းခမားပဲတန်ချောင်းစကားမဆုံးခင်လက်ခနဲ့ပြတ်သွားသည်ကိုမြင်လိုက်ရသည်ခြွင်ခနဲ့မြေတံကိုကြားလိုက်ရသည်ဒါကကြောက်တုံးကိုထိသွားသည်ခုန်ဆင်းလိုက်သဖြင့်တန်ချောင်းကိုမထိငမန်းကလူကိုစကိုက်ပြီးကြည်တော့တန်ချောင်းမခုခံ၍မရတော့အနားတွင်တွေးသည့်ကြောက်ခဲကြီးတစ်လုံးဖြင့်ဥပယံကိုကောက်ပေါက်လိုက်သည်ဥပယံကောင်းမှတွေးတွေဖြာကျလာကလဲကျသွားသည်တန်ချောင်းကဓာတ်ကိုဝင်လူမြည်အလုပ်ဥပယံကထလာကဓာတ်ဖြင့်အချက်ပေါင်းများစွာဇက်တိုက်ခုတ်သည်တစ်ချက်ကတန်ချောင်းလက်မောင်းကိုထိသွားသည်ဥပယံသည်ဒီဤဒီရန်ဖြင့်ဓာတ်ကိုဝှေ့ရမ်းကဝင်လာသည်တန်ချောင်းလက်ထဲတွင်ကြောက်ခဲလည်းမရှိတော့ဒီတော့တန်ချောင်းနောက်ဆုတ်လာခဲ့သည်တဖြည်းဖြည်းနှင့်ကြောက်ဆောင်စွန်းသို့ရောက်လာသည်နောက်နှစ်လန်းသုံးလန်းဆုတ်လိုက်သည်နှင့်ပင်လယ်ထဲသို့ကျသွားနိုင်သည်ရေကအတော်တက်နေပြီဒီလိုင်းကြီးများကကြောက်ကဘာကြီးကိုတဝုံဝုံပုတ်နေသည်မထီတထီနှင့်လိုင်းများကကြောက်ဆောင်စွန်းထိတ်ကိုတက်၍ရိုက်နေကြသည်ဒီချိန်တွင်ဥပယံဓာတ်ကိုအားကုန်လွှဲ၍ဝင်လာကတန်ချောင်းလယ်ပင်ကိုပိုင်းချလိုက်သည်တန်ချောင်းနောက်တော့မဆုတ်တာတော့ခေါင်းငုံ၍ကိုကိုပြစ်လဲကဥပယံဤစိစက်ကိုခေါင်းနှင့်ပြစ်ဆောင်လိုက်သည်သူ့ခေါင်းသည်ပူကနေဖြစ်သွားသည်ခြွင်ကနေမြည်တံကြားလိုက်ရပြီးနောက်အော်တန်ကြီးတစ်ခုကိုသူကြားလိုက်ရသည်လှည့်ကြည့်လိုက်တော့ဥပယံသည်သူ့ခေါင်းပေါ်မှကြော်ကပင်လေသေးသို့အလွန်ကျသွားသည်ကိုတွေ့လိုက်ရသည်လှိုင်းလုံးကြီးတစ်လုံးကကြောက်ဆောင်စုံကိုဝင်းရိုက်တွင်လှိုင်းနှင့်ပတ်သွားခြင်းဖြစ်သည်ဒါကကြောက်ဆောင်စုံကကြောက်တုံးကြားတွင်ညက်ကြံရသည်ဥပယံသည်လှိုင်းလုံးအပုတ်လိုက်တွင်လှိုင်းနှင့်ပါသွားသည်ကိုသိလိုက်သည်ဖြင့်ဓာတ်ကိုလွှတ်ကာကြောက်ဖြာကိုလက်နှစ်ဖက်ဖြင့်ဖမ်းတွယ်လိုက်သည်သို့ရာတွင်ကြောက်စွန်းတွေကရေညှိနှင့်ချောနေသည်ဖြင့်တွယ်၍မရတော့ဘဲလှိုင်းပြန်အစင်းတွင်ပင်လယ်သေးသို့ပါသွားခြင်းဖြစ်သည်တန်ချောင်းသည်လဲနေရာမှထားကာကြောက်ဆောင်ကြားကဓာတ်ကိုဆွဲနှုတ်သည်ထို့နောက်ကဘာစွန်းကနေ၍ပင်လယ်သေးသို့ငုံကြည့်လိုက်သည်ပင်လယ်ထဲတွင်လှိုင်းလုံးကြီးများသည်တဟီဟီအော်မီကကြောက်ဆောင်စွန်းကိုတက်၍ရိုက်နေကြသည်။ပတက်ရက်၍ခုံအုံးလိုက်တော့
ကျက်သစ်ကြီးများလိုမန်ဖီလျက်ရှိသည်တန်ချောင်းငုံကြည့်လိုက်သည့်အခါတွင်ဥပရံကိုမမြင်ရတော့ဥပရံသည်လိုင်းလုံးများအောက်တွင်ပျောက်ကွယ်သွားပြီတန်ချောင်းကဓားကိုတင်းတင်းဆုပ်ကအံကိုကျိတ်သည်ဥပရံတယောက်ပြန်ပေါ်လာတော့မည်မဟုတ်ဟုသိသည့်တိုင်ပေါ်များပေါ်လာလေအောင်မည်လောဟုသောအတွေးဖြင့်စောင့်ကြည့်သည်သူမျက်လုံးများသည်ကြောက်ကဘာအောက်ကပင်လယ်လမ်းများကိုစူးစိုက်ကြည့်မိသည်တနာ၍မဟုတ်ကိုချင်းစာနာ၍မဟုတ်ကဲဆဲလို၍မဟုတ်ဥပယံတေပွဲဝင်သည်ကိုသူကိုယ်တိုင်မြင်လို့ကြည့်လို၍ဖြစ်သည်ဥပယံကိုသူ့လက်နှင့်မတက်လိုက်ရသည့်အတွက်တန်ချောင်းဝမ်းနေသည်သူကိုယ်တိုင်မတက်ရသည့်တိုင်ဥပယံတေပွဲဝင်သွားသည်ကိုတော့သူကြည့်လို့သည်သူကိုငွေနှင့်ပေါက်၍အနိုင်ကျင့်ခဲ့သောဥပယံကိုသူမချေဆက်လီနှင့်အလားသူကြောင့်မော်တော်ကားအင်ဂျင်တစ်လုံးကျခဲ့စဉ်ကဥပယံပြောခဲ့သောစကားကိုသူမမေ့ဒီတော့ကတန်ချောင်းသူ့မော်တော်ကားအင်ဂျင်ကိုအမိရဖမ်းဆွဲခဲ့သေးသည်ကံကောင်း၍သူ့ဘာမော်တော်ကားအင်ဂျင်နှင့်အတူလှိုင်းထဲပါမသွားခြင်းဖြစ်သည်ကျိုးလီကမှကျွန်းပြန်အကြတွင်ကျိုးလီကတစ်ကို6နှစ်ချိန်မီ၍သူမသေးခဲ့ခြင်းဖြစ်သည်တို့ရတွင်ဒီတော့ကဥပယံကပြောခဲ့ဘူးသည်မော်တော်ကားအင်ဂျင်တစ်လုံးကမင်းအသက်ထက်အဖိုးတန်တယ်ဥပယံစကားများကိုတန်ချောင်းကြားရောင်နေသည်ဒီတုန်းကသူ့လုခထဲမှဖြတ်မြေဟုကျင်းခဲ့သည်ဥပယံသည်လှိုင်းတွေကိုဝင်ပူးကယခုထက်ထိကျင်းမောင်းနေစေဟုတန်ချောင်းထင်သည်ယခုတော့မော်တော်ကားအင်ဂျင်တစ်လုံးကိုလူတစ်ယောက်၏အသက်ထက်မြင့်နိုးသောဥပယံသည်သူ့မော်တော်ကားအင်ဂျင်နောက်သို့လိုက်သွားပြီးပင်လယ်ကြီးကသူ့အတွက်ဥပယံကိုလက်စားချေပေးလိုက်ပြီးလောကတွင်ဥပယံလိုဒဏ္ဍအားကိုဖြင့်အနိုင်ကျင့်သောလူစားအောင်မောင်းလိုပလတ်အားကိုဖြင့်အနိုင်ကျင့်သောလူစားခင်ကြီးလိုအလှအားကိုဖြင့်အနိုင်ကျင့်သောမိမစားတို့သည်အတူတူပင်ဖြစ်သည်ဟုတန်ချောင်းထင်သည်အနိုင်ကျင့်ပုံကျင့်သာကွာသည်သဘောကအတူတူပင်ဖြစ်သည်တန်ချောင်းသည်လှိုင်းလုံးကြီးများထဲတွင်ဥပယံပြန်မပေါ်လာနိုင်တော့ဟုစိတ်ချတော့မှကြောက်ညင်တော့မှပြန်ခဲ့သည်သူပြန်တော့ပင်လည်းသည်မှင်ယောင်လိုမဲနေပြီဒီရည်သည်ကြောက်ညင်တော့ကိုဝိုင်းနေပြီခြေချင်းဖြတ်၍မရတော့ရေကလူတရဲကြော်နေပြီတန်ချောင်းသည်ဓားကိုပါးစပ်ဖြင့်မြဲမြဲကြိုက်ကာကိုကိုဖောက်၍ကူလာခဲ့သည်ဒီနေ့ညကြောက်ကူတို့ပြန်ပြီကိုနန္ဒာတို့ရဲမြင့်တို့အပေါ်သူအထင်လွဲခဲ့သည်ဒီအတွက်သူယူကျုံမရဖြစ်သည်နောင်တရသည်သူမရှိလျင်သူတို့တွေမြည်တို့များစားတောက်နေကြမည်နီဟုတွေး၍ပူပန်လာသည်သူတို့ကိုသူတောင်းပန်မည်သူ့ပေါ်တင်နေသည့်အကျွေးကိုသူဆက်မည်ဆင်စစ်သူနှင့်ကိုနန္ဒာတို့ဒီခြေသို့ရောက်ခဲ့ရသည့်တရားခံသည်ဥပယံဖြစ်သည်ကိုနန္ဒာတို့နှစ်ဦး၌ဘာမျှအပြစ်မရှိတန်ချောင်းသည်ဓားကိုထမ်းကကြောက်ကိုသို့ပြန်လာသည်ဒီရီကကန်းဆက်တောင်ပြင်သို့ရောက်နေပြီမှောင်လဲမှောင်လာပြီထို့ကြောင့်ကြောက်ကိုကန်းဆက်ကပြန်၍မရတော့တောဆက်ခြုံတွေတဲကဖြတ်ရသည်တို့ရတွင်ဓားပါသဖြင့်ကိစ္စမရှိပင်လေကိုပင်ဖြတ်အုံးမည်ဆိုလျင်ဒီတော့သည်ဘာအရေးနည်းပင်လေတွေ့လျင်ဖြတ်မည်တောင်တွေ့လျင်ကြော်မည်ပင်လေကိုဖြတ်မည်ဒီလိုပိုင်းဖြတ်မှုရှိသူအတွက်ညမောင်တွင်တောတန်းကဖြတ်၍ကြောက်ကူကိုပြန်ရသည့်ကိစ္စသည်ဘာမျှအပမ်းမကြီးအ ਨੇ ဆုံးသူ့ချရော့အောင်မှာညီကြီးတော်ရှိသေးသည်သူ့လက်ထဲတွင်ဓားပါသေးသည်တန်ချောင်းသည်ကြောက်ကူကဘာကိုတက်လာပြီးကြောက်ကူဝါ၌ရက်သည်အကိုကိုနနာတန်ချောင်း၏အတန်သည်ကိုဝါတွင်ဟိမ့်သွားသည်ရဲမြင့်သူတမကြဒီတော့တန်ချောင်းကြောက်ကဘာအောက်ကကြောက်ခေါင်းထဲသို့ဝင်သည်အထဲတွင်မဲမှောင်နေသည်မိဖို့တွင်မိမရှိဒီတော့တန်ချောင်းသည်အရာတစ်ခုကိုဝင်တိုက်မိသည်ပထမတော့မြည်သည့်ပစ္စည်းမှမသိကန်ကြည့်လိုက်သည့်အခါတွင်တန်စီပိုင်းကြီးတစ်လုံးဖြစ်နေသည်တန်စီပိုင်းကလေးသည်တွန်း၍မရတန်ချောင်းနှာခေါင်းကအနံ့တစ်ခုရသဖြင့်ငုံ၍နမ်းချသည်ဒီတော့မှရေနံကြီးတွေထက်ထားသည့်တန်စီပိုင်းကြီးဖြစ်နေကြောင်းတွေ့ရသည်တန်ချောင်းသည်ကြောက်ကဘာအထက်ကမီးရှို့ထားရာတစ်ပင်စီတို့သွားကမီးကူသည်မီးကူပြီးကြောက်ကူထဲတွင်မီးဖို့သည်မီးတောင်မှအလင်းရောင်တွင်ကြည့်လိုက်သည့်အခါကြောက်ကူထဲတွင်ပစ္စည်းများများမရှိပလိုင်းများကျိုးများလည်းမရှိတန်စီပိုင်းကြီးကိုကြည့်တော့ရေနံကြီးအပြည့်ထည့်ထားသည်အဖုံးပင်မဖွင့်ရသေးတန်ချောင်းလာဟေ့တန်ချောင်းကဘာအောက်စီမှခေါ်တန်ချား၍တန်ချောင်းကြောက်ကူဝါသို့ထွက်လာသည်ကိုရင်ကဘာလုပ်လဲကိုတန်ချောင်းလားဒီတန်ကရဲမြင့်အသံဖြစ်သည်မှောင်နေ၍ဘာမျှမမြင်ရတို့ရတွင်အသံနီးလာပုံထောက်တော့ကြောက်ကဘာသို့တက်လာပြီဟုခံမှန်းရသည်ဘာလို့လဲအောက်ကရဲမြင့်အသံကထမ်းမဲသည်
ငါပါတန်ချောင်းတန်ချောင်းဝမ်တာအာယံအော်ကပြည့်တက်လာတဲ့များကိုကြားရသည်ကြောက်ကူဝါရောက်တော့ကိုနန္ဒာနှင့်ရဲမြင့်တို့ကအလူရက်ပြောကြသည်အလူရက်ပြောနေကြသဖြင့်တန်ချောင်းကောင်းကောင်းနားမလဲသူတို့ညောက်ကတန်ချောင်းကိုအပြစ်တင်စကားဆိုနေကြခြင်းဖြစ်သည်ဟာဒါကြီးပါလားရဲမြင့်ကပြစ်တင်စကားပြောနေရကဒါကြီးကိုမြင်သွားကလှုပ်ခနဲအော်ပြီးဆွဲယူလိုက်သည်တန်ချောင်းကကန့်ပေးလိုက်သည်ရဲမြင့်လက်တို့ဒါကန့်ပေးရပြီဘာမျှစိတ်မချစရာမရှိရဲမြင့်လက်တို့ဒါရောက်သွားသည့်အတွက်သူ့ဖို့အန်ဒရယ်ဖြစ်စရာအကြောင်းမမြင်ဒီဒါကြီးကိုဘယ်ဟာပြန်တွေ့လာလဲရဲမြင့်ကဒါကိုစကြည့်၍ရမ်းရင်မေးသည်ထိုင်ပါဦးဖြစ်ဖြစ်ပြောတာပေါ့ဘာစားစရာပါတယ်လဲသူတို့မှလက်ဥတွေပါလာသည်လက်ဥများကိုဖောက်တောက်ကြသည်တန်ချောင်းကလက်ဥတစ်လုံးကိုဖောက်တောက်လိုက်ရကရဲမြင့်ကိုချောင်းလိုက်တဲ့တရေကိုကျွန်တော်တွေ့ခဲ့တယ်ဟင်ရဲမြင့်ကလက်ဥတလုံးဖောက်၍မော့မြီလုပ်ပြီးမှလက်ကိုပြန်ယုတ်လိုက်ပြီ။ဒါပေမဲ့တရေကကျွန်တော်ထင်တယ်လို့ဆက်လုံးတရေမဟုတ်ဘူး။မြမတရေ။တန်ချောင်းကမနှောက်စဘူး။ဒီတော့ကိုနန္ဒာစိတ်ဝင်စားလာသည်။တရေနဲ့စကားပြောခဲ့ရတယ်။တကယ်လားအင်းကိုတန်ချောင်း။တကယ်ပေါ့။လက်ဆက်တတော်ဒီသားကတရေနဲ့တည်းရောက်နေတာကို။ဒါနဲ့တရေစီကလူယူခဲ့ရတယ်။ဒါဖြင့်အဲ့ဒီတရေကရောခုတော့မရှိတော့ဘူးပင်လေတဲ့ကြသွားပြီတကယ်တကယ်ပေါ့တရေကဥပယံလေဘာကွာကျွန်တော်ဆက်လေးပိုင်ရှင်ဥပယံလေသူလည်းကျွန်တော်တို့လိုဒီကျုံးပေါ်မှာရောက်နေတာကိုကျွန်တော်တို့ကသာသူရှိတယ်ဆိုတာမသိပေမဲ့သူကကျွန်တော်တို့ရှိနေတာသိနေတယ်တန်ချောင်းကဓာပြောက်သည့်ကိစ္စမပြောကင်များတင်မော်သည်များပိန့်ဥများပြောက်သည့်ကိစ္စတွင်ကိုနန္ဒာနှင့်ရဲမြင့်တို့ကိုအထင်လွဲခဲ့ပုံဖောင်ဖွဲ့ရန်တစ်ပင်များကိုသူတိတ်တဆိတ်လဲခဲ့ပုံဥပယံကဓာတ်ကိုရသွားကသူလဲထားသည့်တစ်များဖြင့်ဖောင်ဖွဲ့၍တယောက်တည်းဖြတ်ရန်ကြံစီပုံဥပယံဖောင်ဖွဲ့ရန်ပြင်နေစဉ်သူနှင့်တွားတိုး၍ထွက်ပြေးပုံဒီထိဥပယံကိုရဲမြင့်ဟုထင်ခဲ့ပုံယနေ့ညကြောင်ညီနောင်ကကြောက်ဆောင်ဆုံးပေါ်တွင်နှစ်ယောက်သားပတ်ပင်တွားတိုးတော်မှဥပယံမှန်းသိရပုံကိုအသေးစိတ်ပြောပြသည်သူလဲတွေ့လိုက်ရောကျွန်တော်လည်းအဆတော့သူမှန်းဘယ်သိမလဲမှောင်ကလည်းမှောင်နေပြီကြောက်ဆောင်ပေါ်တက်သွားတော့ကျွန်တော်တို့ငမန်းမြားနေကြကြောက်တုံးအကွယ်မှာရက်လို့ရုတ်တရက်မဲမဲကြီးမြင်လိုက်ရတော့တရေလားရဲမြင့်လားလို့ထင်လိုက်မိသေးတယ်။သူကလည်းခြေတံကြားလို့လှဲ့ကြည့်ကျွန်တော်ကလည်းမှင့်တက်ပြီးရက်အကြည့်သွားဆောင်ကြတာပဲ။ဒီတော့မှသူမှန်းသိရတယ်။မင်းတွေ့တော့သူလက်မသွားဘူးလား။တိတ်တော့မလက်ပါဘူး။ရုတ်တရက်တော့သူလည်းကြောင်နေတယ်။ဒါပေမဲ့ဒီလူကအင်မတန်သတိကောင်းတဲ့လူကိုကျွန်တော်နဲ့တွေ့ရင်သူဘာလုပ်ရမလဲဆိုတာချက်ချင်းသိတယ်။ဖောင်နဲ့သူသွားဖို့မခေါ်ဘူးလား။ပဲခေါ်မလဲအစကလေးကသူကြောက်သေးသွားကျင်လို့ဓာတ်ကိုလည်းပြန်မပေးဖောင်ကိုလည်းအပိုင်စီးပြီးကြိတ်ကြံနေတဲ့လူပဲကျွန်တော်တို့ကသာမသိတာသူကကျွန်တော်တို့အကြောင်းကိုအားလုံးသိနေတာပဲဒီပင်လေကြီးကိုတယောက်ထဲဖြတ်ဖို့သူ့မှုစိတ်ကူးရတတ်ပလေကိုနန္ဒစကားကြောင့်တန်ချောင်းကပြုံးသည်ဒီလိုမျိုးဆိုတာလူနည်းလေကောင်းလေပေါ့ကိုရလူများရင်ရေအတွက်ရိတ်ခါအတွက်ပြဿနာတက်မယ်ဖောင်ချင်းချင်းလေးပေါ်မှာပြဿနာပေါ်မယ်ဒီတော့လူနည်းနည်းသွားရလေကောင်းလေပေါ့သူလဲပင်လယ်မှာချက်စားခဲ့တဲ့လူပဲဒါလောက်တော့စိတ်ကူးရှိတာပေါ့လူများလို့တို့ကိုမခေါ်ချင်ဘူးသားပါမင်းကိုတော့ခေါ်ဖို့ကောင်းတာပေါ့မင်းပိုင်အသုံးကျတာပေါ့အကိုကဥပယံအကြောင်းကိုမသိသေးဘူးထင်တယ်တန်ချောင်းကလက်ဥခွန်တစ်ခွန်ကိုပြစ်ချရင်ပြောလိုက်သည်သူ့ရှိတွင်လက်ဥခွန်တွေပုံနေပြီမင်းဆက်လေပိုင်ရှင်မဲမဟုတ်ဘူးလားကျွန်တော်ဆက်လေပိုင်ရှင်ပါပဲဒါပေမဲ့ကျွန်တော်နဲ့အကြီးအကျယ်ပြဿနာဖြစ်တာတယ်။သူကအရင်တုန်းကကျွန်တော်တို့နယ်မှာကာကွယ်ရေးဖို့အဲ့ဒီတုန်းကတော့နေရှင်ပယ်ရှင်တွေပေါ့။ဥပယံဆိုရင်ကလေးကအစတည်တယ်။လူတက်တယ်၊ဓမြတိုက်တယ်။မိန်းကလေးတွေကိုဖျက်ဆီးတယ်။ကာကွယ်ရေးတွေကိုလက်နက်သိမ်းတော့ဒီလူကအသိမခံပဲပင်လယ်ထွက်တာပဲ။ပင်လယ်ထွက်တယ်ဆိုတာကပင်လယ်ဓမြလောက်တာပေါ့။ဒဝဲနဲ့ပိတ်ကျွန်းစုတဝိုက်မှာတောင်းချမ်းနေတဲ့ဂိုင်းဟာသူ့ဂိုင်းပေါ့။ဒုံးလေတွေတန်းကားတွေအစင်း15စင်း20လောက်နဲ့ပင်လယ်မှာလှဲ့နေတာတွေ့သည်မြန်ဆက်လူတွေကိုကျွန်းချိုကျွန်းချခေါ်သွားပြီးအကုန်လွတ်လွတ်တာပဲအောင်တိတ်တီကိုလည်းသူဆွဲတာပဲနှစ်သိန်းနဲ့ပြန်ရွေးရတယ်ဒီပြင်လဲဒီလိုပြန်ရွေးရတဲ့ဆက်လူတွေအများကြီးပဲနောက်ဆုံးဇီးပြူတောင်တမဝါယမကဆက်လေကိုဆွဲတော့သိန်း20လောက်ရသွားတယ်ဒီမှာနဲ့သူထောင်ချသွားတယ်ဒါပေမဲ့ဒီလိုလူထောင်ချတာဘာအရေးလဲမရတယောက်တယောက်ကိုတသိန်းနှစ်သိန်းပေးထားနိုင်ခဲ့တဲ့လူပဲထောင်ကလွတ်တော့စိန်ချလို့တဝယ်မျိုးပေါ်မှာတိုက်နဲ့တားနဲ့မရ၄-၅ယောက်ကိုတယောက်ကိုတိုက်တလုံးစီနဲ့ဆက်လေကလည်း၄-၅စင်းလောက်ရှိတယ်
ဒီဆက်လေတွေနဲ့မောင်ကိုကုံကူးတယ်။ဒါကသူ့ရဲ့ရာဇဝင်ပဲ။ဒီရာဇဝင်ထဲမှာကျွန်တော်နဲ့ပတ်သက်တဲ့အခန်းတွေလည်းရှိတယ်။ခင်ဗျားနဲ့ဘယ်လိုပတ်သက်တာလဲ။တန်ချောင်းကရည်သည်။တို့ရတွင်သူရည်ပုံကတဘာဝမကျ။တမင်လှုပ်၍ရည်ပုံမျိုးဖြစ်သည်။ကျွန်တော်ကိုငွေဝဲကျွန်းလို့ဆက်ဆံတယ်။သူ့အကျွေးရှိတယ်ဆိုပြီးကျွန်တော်ကိုအနိုင်ထက်ကျင်တယ်။လမ်းမှာတော့ကအင်ဂျင်တစ်လုံးကျခဲ့တော့ကျွန်တော်ကိုအင်ဂျင်ကမင်းအသက်ထက်အဖိုးတန်တယ်လို့ကြိငဲတယ်။ဒီရောက်တော့ကျွန်တော်တို့ဒါကျွန်တော်တို့ရှာထားတဲ့တက်ကျွန်တော်စိုက်ထားတဲ့အသေးအပွင့်ကျွန်တော်ရှာထားတဲ့မီးတွေကိုအသုံးပြုပြီးကျွန်တော်ကိုတတ်ဖို့ကြိုးစားတယ်။ဒါရီအပြင်ကျွန်တော်ခွင့်မလွတ်နိုင်တဲ့ကျွန်တော်တတ်မချေတဲ့အချက်ကြီးတစ်ချက်ရှိတယ်။ဘာလဲကွာ။တန်ချောင်းရဲ့မျက်နှာသည်မှုန်နေသည်။တစုံတရာကိုစဉ်းစားနေသည်။အတန်ကြာမှကျွန်တော်အမေကိုမရင်ကျင့်ပြီးတတ်ခဲ့တာဒီလူပြသူကာကွယ်ရေးဘဝတုန်းကကျွန်တော်အမေကိုမရင်ကျင့်ပြီးတတ်ခဲ့တာတန်ချောင်းဤတက်ခေါက်တန်သည်မြည်ဟင်းသွားသည်ကျွန်တော်ဒီလူကိုကျွန်တော်လက်နဲ့မတတ်လိုက်ရတိတ်နာတာပဲဒီလူကကျွန်တော်အမေကိုလည်းအစတုံးလုပ်ခဲ့တယ်ကျွန်တော်ကိုလည်းတလျှောက်လုံးနှင်းဆဲခဲ့တယ်ဒီကျုံးပေါ်မှာလည်းဓာအာကိုနဲ့ကျွန်တော်တို့ပစ္စည်းတွေကိုလူယူတယ်ပြီးတော့ကျွန်တော်ကိုလည်းအသေးတတ်ဖို့လုပ်တယ်တန်ချောင်းကသူ့လက်မောင်းကိုငုံကြည့်သည်သူ့လက်မောင်းကဓာချက်ကိုကြည်တော့မှသူတို့သတိပြုမိသည်ဓာယာကတိတ်တော်မနဲ့သွေးလဲခြောက်သွားပြီကိုနန္ဒာနှင့်ရဲမြင့်သည်တပ်ပြင်းကြီးများကိုပြိုင်တူချလိုက်ကြသည်တန်ချောင်းဘဝကိုသူတို့စာနာမိကြသည်ဓာပြန်တောင်းတော့ကျွန်တော်နဲ့စကားများပြီးကျွန်တော်ကိုခုတ်တာပဲသူကတယောက်တည်းဖြတ်ချင်တဲ့လူကိုဒီဓာကိုဘယ်ပြန်ပေးနိုင်ပါမလဲဒီဓာနဲ့ကျွန်တော်တို့ကိုရှင်ကျွန်တော်တို့ရိတ်ခါတွေကိုယူပြီးသူ့တယောက်တည်းဖြတ်တန်ချောင်းကထိုင်ရမှထားသည်အေးလေဒါလည်းတဘာဝကြပါတယ်ငမန်းနဲ့လူနဲ့တွေ့ရင်ကိုကသူ့ကိုအရင်ဥအောင်တတ်မတတ်ရင်ငမန်းကကိုကိုကိုက်တတ်မှာပဲကျွန်တော်လက်ဓာပါသွားရင်သူ့ဘယ်တတ်တာမလဲဒီတော့သူကဥအောင်ချတာပေါ့ဟုတ်တယ်ဒီကောင်ကြီးကိုကျွန်တော်အောင်ချချင်တယ်ကျွန်တော်တို့ဓာကိုယူပြီးကျွန်တော်တို့ကိုပြန်ချမယ်ကောင်ကြီးတကူကောင်းသမားကြီးရဲမြင့်ကထောက်ခံသည်မင်းကွာထူရှာလိုက်ရတာတကြွန်းလုံးကိုနှံ့နေတာပဲညမှောင်မှချီပဲပြန်ပြန်ရောက်တယ်မင်းရှာရင်ရေနံပီပါကြီးတလုံးမျောလာလို့တော့လှိမ့်လာခဲ့ကြသေးတယ်ကိုနန္ဒာကရေနံစီကြီးကိုပြသည်ကျွန်တော်အကိုတို့ကိုအထင်လွဲခဲ့မိတယ်ဓာတ်ကိုဝှက်ပြီးဖောင်ဆက်လုပ်တာတောင်ယာကအသီးတွေပျောက်သွားတာတွေအားလုံးအသီးနှံတွေကိုဝှက်တာတွေဟာအကိုတို့နှစ်ယောက်ထင်ခဲ့တယ်အထူးသဖြင့်သူတန်ချောင်းကရဲမြင့်ကိုလက်ညှိုးထိုးပြသည်တနေ့ဒီကောင်ကြီးဖောင်ဖွဲ့နေတော့ကျွန်တော်ရောက်သွားတယ်ကျွန်တော်လာလာမြင်တော့ထွက်ပြေးတယ်အဲ့ဒါကိုလည်းကျွန်တော်ရဲမြင့်လို့ထင်ခဲ့တယ်နောက်ကြမှာဒီကောင်ကြီးဖြစ်နေမှန်းသိတယ်အထင်လွဲခဲ့သမျှအတွက်ကျွန်တော်တောင်းပန်ပါတယ်ကိုရဲမြင့်ငါတောင်းပန်ပါတယ်ကွာငါဟာငါတယောက်တည်းစားဖို့ငါတယောက်တည်းအသက်ရှင်ဖို့ငါတယောက်တည်းပင်လယ်ကိုဖြတ်ဖို့လှုပ်တာမဟုတ်ပါဘူးအားလုံးအတွက်လှုပ်တာပါတန်ချောင်းကငိုတန်ပါလာသည်မင်းစေတနာကိုငါတို့နားလဲပါတယ်တန်ချောင်းဒါကြောင့်မင်းကိုလိုက်ရှာတာပေါ့တကယ်ကခုအထိတို့အသက်ရှင်နေတာဟာမင်းကြောင့်ပါတို့ကိုမင်းမဲရှာကြွေးခဲ့တာပါအများကောင်းကျိုးလုပ်တဲ့အခါမှာအမားဆိုတာရှိနိုင်ပါတယ်ဒါပေမဲ့ဒီအမားဟာရိုးသားတဲ့အမားဖြစ်ရင်ကို့အမားကိုမြင်လို့ပြန်ပြင်နိုင်ရင်ကောင်းတာကြီးပါပဲစိတ်မကောင်းမဖြစ်ပါနဲ့ခမရတောင်ရဲကတာလပတ်ကြီးကဂူရဲကတွေ့ခဲ့ရလားရဲမြင့်ကစကားလမ်းကြောင်းပြောင်းလိုက်သည်ဟုတ်တယ်မင်းလိုက်ရှာရင်ကိုထဲမှာတွားတွေ့တာနဲ့ယူလာလာရွက်လို့ရမယ်ကွာနေပေါင်းအကိုတို့ရောအစာရေစာလုံးလုံးရဲ့လားကျွန်တော်မရှိတော့ဘလို့စားနေကြတယ်လဲရဲမြင့်ကရည်သည်ငါတာပေါ့ဗျအုံးမင်းလည်းတိတ်မတက်နိုင်ဘူးလက်ဦးနဲ့ခရီးပဲကြိတ်နေရတာပေါ့တခါတလေငစိမ့်လေးငနီလေးရတယ်တန်ချောင်းလက်မောင်းကတန်ရန်ကရောင်းလာသည်ရဲမြင့်ကသူ့ပေါင်းပြီးအဖျားကိုစုပ်ပြစ်လိုက်ပြီးစီးပေးသည်ဒီနေ့မှတဲပေါ်မှာရိုက်ဖို့ပြီးလျှော်ထားတာပါဗျရဲမြင့်ကတန်ချောင်းကိုကျဉ်းနာစွာပတ်တီးစီးရင်ပြောသည်အပိုင်းဆက်နှစ်စသိမ်းပိုင်းလေးကိုမနေ့ဖန်ညမှာဆက်ပြီးတော့နားဆင်ပေးပါအောင်ဗျကျေးဇူးတင်ပါတယ်